เยซูดีเนะကျွန်တော်ဒီနေ့ Bible Study အစောကြီးရောက်လေတွေဖျားရှင်ကောင်းချီးပေးပါစေ online ကနေပဲဖြစ်ဖြစ်နှောင်းမှလာတဲ့လူတွေဖြစ်ဖြစ်ဖျားရှင်ကောင်းချီးပေးပါစေ Amen ကျွန်တော်တို့အာကျွန်တော် slide ပြင်ဆင်ထားပါတယ်ဒီနေ့ကျွန်တော်တင်ပေးခြင်းအာကျွန်တော်ဝေငှခြင်းနေရပုံးလား sharing လုပ်ခြင်းနေရကပါလဲဆိုတော့အာ leadership mindset ပေါ့နော်အာကြိုအာတော့အာ ကပ္ပာဟုချာခန် ਜੀ တအငယ်26ကနေ28ကျွန်တော်အလူတကူခဖတ်ရအောင်နော်တပံဘုရားသခင်ကငါတို့ပုံတံတန်နဲ့အညီတံတန်နဲ့လူကိုဖန်ဆင်းကြဆိုသူဒီပင်လည်းငါတို့ကို၎င်းမိုးကောင်းကင်ညတ်တို့ကို၎င်းတာရင်တို့ကို၎င်းမြေတကွာမြေပေါ်မှာတ ọa တဲ့တော့တရိတ်ဆန်အပေါင်းတို့ကို၎င်းအုတ်ဆိုးစေဟုအမိန့်တော်ရှိ၏တို့တို့ဘုရားသခင်นี่မိမိပုံတံတန်နဲ့အညီလူကိုဖန်ဆင်းတော်မူ၏ဘုရားသခင်ဤပုံတံတန်တော်နဲ့အညီလူယောက်ျာလူမိမတ်ကိုဖန်ဆင်းပြီးလျင် အချင်းတို့အများပြစွာမွေးဖွားကြလောမျိုးကြီးကိုပြည့်စုံ၍နိုင်ကြလောပင်လည်းငါးလို့ကိုလကောက်မိုးကောင်းကင်ညတ်တို့ကိုလကောက်အသက်ရှင်၍မြေပေါ်မှာလှူရှားတတ်သောသတိဆန်ပေါင်းတို့ကိုလကောက်အုပ်ဆိုးကြလောဟုမိန်တော်မူ၏သူတို့ကိုကောင်းချီးပေးတော်မူ၏အာမင်အာနမတိချက်ကျွန်တော်ပြောချင်တဲ့နေရာပေါ့နော်ဒီ Bible study အတွက်အဖရာသခင်ကလူကိုဖန်ဆင်းတဲ့ခါမှာအုပ်ဆိုးစေဟုအမိန်တော်ရှိဖရာသခင်ကတင့်ကိုဖန်ဆင်းတဲ့ခါတင့်ကို leader တိော်ကောင်းဆောင်တိော်အုပ်ချုပ်တဲ့လူဖြစ်စေချင်တာဖြစ်တယ်အာမင်ဒါခါကျတော့ leadership ပြောတဲ့ခါမှာဒါခါကျတော့မြင်တယ်ပေါ့နော်အိုးအတင်းတော်လူကြီးကိုပြောတာလားဒါမှမဟုတ် manager တွေကိုပြောတာလားဒါမှမဟုတ် oh pastor တွေကိုပြောတာလားမဟုတ်ပါဘူးဒီနေ့ကျွန်တော်တို့ leadership ပါတင်ဖြစ်တယ်အာမင်ကျွန်တော်ဘေးသာလူကိုပြောတင်ဖြစ်တယ်လို့ပြောရအောင်ဘုရားသခင်ကမိမိပုန်နံတဲ့ညီလူကိုဖြန့်စင်းထားတာဖြစ်တယ်သူကလည်းဖြန့်စင်းပြီးတဲ့နောက်သူကလည်း authority ပေးထားတာဖြစ်တယ် หมู่เอปัวจาแล้วเมียจิก็ปี้ส่งอย่างนายจาแล้วอันนี้อย่างนี้บ่อุซูจาแล้วพญาธิคินาตุลูก็อ่าคอมมานด์หมดเนาะดีๆออธอริตี้เป็ดท่าราဖြစ်တယ်ဆိုတော့ဒီอย่าဖတ်ချင်းပြချုပ်บานาเลยဆိုလူဆိုราพญาธิคิผ่นเซ็นท่าราဖြစ်တယ်อาเมนตะชู่ก็တော့เมี่ยวก็นี่เมี่ยวก็นี่ลาได้บาเลยบ่เนาะเออเออจนว่าပြောจินได้กาตะชู่หลูนี่เมี่ยวแน่ตูเบิ่มเนี่ยเมี่ยวก็บ่ဟုတ်บาอิ่มมั้ยโหโอคลีตะยอดว่าตู้อเมย์โอ้ตู้อเมย์โอ้ตะเมย์เหรออเมย์ๆแท้อ่าหลูโซราบ่เนาะเบี้ยนี่ လာလေตู้อเมียบอกเลยอ๋อหลูโซราพระยาทิกินผันสินท่าล่ะဖြစ်တယ်ဘုရားတခင်သူ့ကိုဖန်ဆင်းထားတာဖြစ်တယ်လို့ပြောကမဟုတ်ဝအမေအမေလែងနေတယ်ဘာလို့လဲဆိုအဖေကပြောတယ်အဖေတို့ပြောအဖေတို့မေးတော့လေအဖေကမြောက်ကနေစင်းထားလာပြောတယ်အတူသူ့မြေစဉ်းစာ။ရင်းနေအဖေမလိမ့်မဟုတ်ဘောနော်နေအဖေမြို့ကအဲ့ဒီကဆိုတော့ငါငါတို့ကြာတော့ဘုရားတခင်ဖန်ဆင်းထားပါဘောနော်အဲ့လိုအာမြို့တမီတီဟိုအထင်မသေးနေဘောနော်သူတို့တကယ်ပဲหลูโซราဘုရားတခင်ဖန်ဆင်းထားတာဖြစ်တယ်ဘုရားစီဖန်ဆင်းရာကျွန်တော်ဘာလောကမှာနေတဲ့ခါမှာကျွန်တော် ဖျားရတဲ့ခင်ဗျာတို့ဘာလို့ဆေးခြင်းလဲအောင်မြင်စေခြင်းနဲ့အုတ်ဆိုးစေခြင်းတာဖြစ်တယ်အာမင်ကျော် next slide ကိုကြွသွားရအောင်အာတရားဟောရာကျာအခန်းကြီး7ဆယ့်3เนาะအစီအပ ày ကျွန်တော်အတူတူပဲဖတ်ရအောင်ထာဝရဘုရား၏တင့်ကိုအမီမပြည့်စယ်ပဲကောင်းပြည့်စယ်တော်မူသည်ဖြစ်တင်းဒီအောက်လိုက်မနေရပဲအပေါ်လိုက်တိုင်းရတော့အခွင့်ရှိလိမ့်မည်အာမင်ဖျားတဲ့ခင်ဗျာကတင့်ကိုဥကောင်းပြည့်စေခြင်းတာဖြစ်တယ်ကျွန်တော်ခုနပြောတိုင်းပဲ ဦး गांव ဟေ့ပြောတဲ့ခါမှာခါကျကျွန်တော်စဉ်းစားတယ်အိုးဒေါက်တာပဲလားမဟုတ်ပါဘူးဒီနေ့ကျွန်တော်တို့ကျွန်တော်တို့ဖြစ်တယ်ကျွန်တော်တို့ဖြစ်တယ်ကျွန်တော်တို့ is about us amen leadership ကျွန်တော်တို့ leadership is not a position or title it is an action ဆိုဒီနေ့မှာကျွန်တော်တို့ဘလို action လုပ်ရမလဲဘလို line ရှောက်ရမလဲကျွန်တော် mentality ကျွန်တော်ဘယ်လိုဘလိုပြောင်းလဲရမလဲဆိုကျွန်တော်ဝေငှချင်တာဖြစ်တယ် amen ဆိုတော့ကျွန်တော် next page မှာဒီနေ့ရဲ့ဒီနေ့ရဲ့ဒီနေ့ရဲ့ ah bible study ပေါ့တော့ leadership mindset leadership is a choice not a position ကျွန်တော်ဒါဟာဆုံးဖြတ်ချက်တစ်ခုဖြစ်တယ်ငါ i will take the ownership of my life i will i will be the leader เนาะကျွန်တော်တို့အသက်တာမှာခေါင်းဆောင်သူများကိုမခေါင်းဆောင်မခေါင်းဆောင်နိုင်တော့မှကိုယ့်ကိုယ်ကိုကျွန်တော်တို့ခေါင်းဆောင်တော့မှဖြစ်တယ်အေးမခေါင်းဆောင်နော်ခေါင်းဆောင်မှဟုကျွန်တော်တို့တွေကအာမင်ကျွန်တော်ယုံကြည်တယ်ကျွန်တော်ဒီနှစ်မှာကျွန်တော် next level တက်ချင်တဲ့အခါမှာဒီ next level တက်ဖို့ရကျွန်တော်တို့ leadership mentality leadership attitude လိုလာဖြစ်တယ် ကျွန်တော်အရေးထား leadership mentality attitude တွေ bring us to the next level အယယာမအောင်မင်းကျွန်တော်တို့ခေါင်းဆောင်ရဲ့ခေါင်းဆောင်တယောက်ရဲ့ mentality ခေါင်းဆောင်တယောက်ရဲ့ attitude ကျွန်တော်ရှိဖို့လိုတာဖြစ်တယ်အာမင်အဲ့ဒါမှကျွန်တော်တို့ကြိုးစားတယ်ကျွန်တော်ဗမာထားလဲဆိုတော့ကျွန်တော်တို့တည်မှာဖြစ်တယ်အာမင်ကျွန်တော် next number 1အနေနဲ့ကျွန်တော်စမယ် number 1ခေါင်းဆောင်တယောက်ကအရေးကြီးတဲ့ခေါင်းဆောင်တယောက်မှရှိတဲ့အရာပေါ့နော် confident ဖြစ်တယ်အာမင် confident တင်မှာ confidence ရှိဖို့လိုတယ် confidence ဆိုတဲ့ခါမှာတခါကျကျွန်တော်မားတယ်လေပေါ့နော် confidence pride တခါကြမာတတ်တယ်တချိုはは့ကင <grande> ါလှုပ်ရဲတယ်ငါလှုပ်မယ်ဆိုရင်တခါအမီးက네오사아ဘယ်လိုပြောမလဲကြီးကျယ်လိုက်တာနော်အမီးက over pride ဖြစ်တယ်မဟုတ်ဘူး confidence လာဘာလို့ကျွန်တော် confidence ရှိလဲဆိုရင်သူဟေပြအကန့်3အငယ်6ဝတူတော့ဖတ်ရအောင်ထိုးကြောင်ထาวရဖျားဒီငါ့ကိုမာစားလို့မူတည်ဖြစ်ရလူဒီငါ့ကိုပြနိုင်ငါ့ကိုပြုတ်နိုင်တဲ့မြတ်ကိုငါမကြောက်ဘူးငါတို့တွေရဲရင်တော့စိတ်နဲ့ပြောဆိုရတော့အခွင့်ရှိအာမင် ကျွန်တော်တို့ရဲ့ confidence ကျွန်တော်တို့ရဲ့အစွမ်းသက်သေကျွန်တော်ယုံကြည်ခြင်းကဘာလာဆိုဖီးယားတိကင်ဆရာဖီးယားမယ်အာမင်တင်စင်ကာပူမှာနေတဲ့ခါမှာဘာပါဆဲဖြစ်ဖြစ်အက်ပါစလားဝိုင်ပါစလားဘာပါစညာပါအေးမကြည့်ဘူးဖီးယားတိကင်ကလည်းဒီအရာတွေကိုစိတ်မဝင်စားဘူးအေးကြည့်နေရကျွန်တော်တီးဖို့အရာကဖီးယားတိကင်ကကျွန်တော်တို့အတူရှိတဲ့ခါမှာကျွန်တော်တို့အရင် confidence ရှိဖို့လိုတာဖြစ်တယ်အာမင်အထူးသဖြင့်စင်ကာပူနေတဲ့ခါမှာကျွန်တော်အားပေးခြင်းနဲ့မကြောက်ကြပါနဲ့နော်ဟိုသူများတွေက chain chain ချောက်တိုင်းနဲ့မကြောက်ပါနဲ့ ပြားတဲ့ခင်တဲ့အတူရှိတာဖြစ်တယ်အာမင်ဟာ First Peter အာ Peter ပထမ First Peter အာ verse 2 chapter 2 uh, verse 9တို့ရူပဖရားအောင်သင်တို့မူကားမောင်မိုက်แทနိုင်အံပွယ်တော်အလေးတော်တို့တို့မူတော့သူ၏ဂုံကျေစုကိုပေါ်ပြစေခြင်း గా ရွေးချယ်တော်မူသောအမျိုးဖြစ်၏မင်းစည်းစိမ်ရှိတော်ရေပရောဟိတ်မျိုးတန်ရှင်းတော်လူမျိုးပိုင်ထိုက်တော်ပေါင်းပြကြ၏အာမင် သူတို့ကနအကျတော့ဖတ်တော်တဲ့တိုင်းပဲနော်ဒီမမေ့ပါနဲ့တင်အားဘဲကလာတဲ့ဆိုတာဒီမမေ့ပါနဲ့ဘုရားသခင်ကတင်ကိုဖြန်စေတာသူရဲ့ပုန်တဲ့တိုင်းဖြန်စေတာလားဖြစ်တယ်ဒီမြောက်ကနေလာတာမဟုတ်ဘူးဘုရားသခင်ဖြန်စေသားတဲ့လူဖြစ်တယ်အိမဲအဲ့တော့ဒီ confidence ရှိကိုရှိရမှာဖြစ်တယ်အိမဲဘာမှကြောက်စရာမလိုဘူးဟို confidence ဆိုတော့အဝိစားလဲမဆိုင်ဘူးနော်အဝရဲပိနေဘာညာမဆိုင်ဘူးကတော့ဒါကလည်းဝါတိုင်း confidence မရှိဘူးဆိုရင်တော့တချို့လူတွေစင်ပေါ်တက်ခွန့်တော့ရမှာမဟုတ်ဘူးကတော့ က <no to ိုကိုကိုပြောနေတာလားစကင်မော့ကိုပြောနေတာလားဘောနာเนาะကျွန်တော်ပြောချင်တယ်တကယ်ပဲဘုရားသခင်ကကိုယ်နဲ့ရှိတဲ့ခါမှာကျွန်တော်တို့ဘာဖြစ်လဲ confidence ရှိရမှာဖြစ်တယ်အာမင်ဆက်လိုက်တော့အာအိဇာယ41:10 next page မှာကျွန်တော်တို့အတူတူပဲဖတ်ရအောင်နော်မစိုးရိမ်နဲ့ငါဒီတင်းဘက်မှာရှိဦးမကြောက်နဲ့တင်းဘုရားသခင်ငါဒီတင်းကိုခိုင်ခံ့စေမည်တင်းကိုစောင့်မပီးငါတစ္ဆာလက်ရဖြစ်ထောက်ပံ့မည်အာမင်ဘုရားသခင်ချမ်းသာအောင်မှာ fear not ဆိုတဲ့အရာ365ချက်ရေးထားတာဖြစ်တယ် တနေ့မှာဘယ်နည်းရရှိလဲ365ရက်ရှိတယ်အဲ့တော့ဖခင်ကြီးကနေတိုင်းသူပြောတယ်မကြောက်နဲ့မစိုးရိမ်နဲ့စင်ကာပူနိုင်ငံတိမွေးဖွားတဲ့နိုင်ငံမဟုတ်ပေမဲ့သင်ဟာနိုင်ငံချမ်းသာဖြစ်ပေမဲ့ဖခင်ကြီးကသင်တဲ့အတူပါရှိတာဖြစ်တယ်အာမင်သင်ကိုဆောင်မပေးသူ့ရဲ့တစ္စာလက်လက်ယာဖြစ်တဲ့သင်ကိုထောက်ပံ့ပေးမှာဖြစ်တယ်အာမင်အဲ့တော့ကျွန်တော်သုံးပြချက်ချချပါဒီနေ့ leadership quality ရှိ leadership mindset ဆက်မယ်ကျွန်တော်ဘာဖြစ်လဲအရာတွေကျွန်တော်ကြုံတွေ့ရမယ့်အရာတွေကိုကျွန်တော်မကြောက်ပါနဲ့ဖခင်ကြီးကကိုသာကျွန်တော်တို့ဟိုစစ်စစ်ကြည့်ပါအာမင်အိုးအခု expert တွေကဝိုးစား လာခရစ်တက်လာမယ်တက်လာမယ်ပြောမလားဘလို့ espars ဟို qualify ဘို့လာခရစ်ညံ့လာမယ်မကြောက်ပါနဲ့ဖိအားထခင်တင်တဲ့အတူရှိတာဖြစ်တယ်အာမင်ကျွန်တော်တို့ဆက်လက်ပြီးတော့နံပါတ်2အနေနဲ့ leadership တယောက်ကျွန်တော် leadership ဆိုတော့ဟိုတော့ကြားရလို့နေနော် leadership ဆိုတာဆရာခင်ပေါ့ပြောနေတာမဟုတ်ဘူးဟို manager တွေ supervisor တွေပြောနေတာတင်းကိုပြောနေတာဖြစ်တယ်အာမင်နံပါတ်2အချက် taking new challenge new step ပေါ့နော်ကျွန်တော်တို့ next level တွားကြင်တော့ကျွန်တော်တို့ အာ uh, new level new challenge new devil ဘောလို့ကျွန်တော်တွေ့ရမှာဖြစ်တယ်အားပေးကြတယ်ရရဲ့တာရရဲ့တာလိုင်းလျှောက်ပါဒါဝိတ်လိုပဲပေါ့နော်ကျွန်တော်ဒီ first time မျိုးဓမ္မအရာဇဝင်းပထမဆောင်ခန်းကြီးစက်ခွန်ငယ်55နဲ့56ကျွန်တော်အတူတူပဲဖတ်ရအောင်နော်ဒါဝိတ်ကတင်ဒီဒါလန့်ကီရုံပါလေငှားထန်လို့လာဤငှားဒီတင်ပါတော့ဤတီလာဘိုချီလိုပျားဒခင်ကောင်းကင်ဘိုချီရှင်သာရပြားရင်နာမတော့ပါလေတင်ရှိရလို့လာဤသာဝရပြားဒီတင့်ကို၅လနဲ့ညနေအတတော်မှုသဖြင့် တိကိုငာတက်၍လေဘင်းကိုဖြတ်မိဖီတီပူချီအတေကောင်များကိုမိုးကောင်းกินညက်နေတောတာရဲတို့အာယနေ့ငါပေးမိဤတေလအမျိုးလိုက်ဖျားတခင်ရှိတော်မူဒီကိုမိသားပေါင်းလို့တည်ရကြလိမ့်မိအာမင်သူဒါဝိဒ်ဆိုအယတ်နာမည်ကြီးတယ်အော်အယတ်ပိုပူလာဖြစ်တဲ့ဘိုင်ဘယ်ကျမ်းစာထဲကျွန်ဖတ်ရတဲ့တယောက်ဖြစ်တယ်ဒီဒီအရာဒီအချိန်ဖြစ်တဲ့အချိန်မှာဒါဝိဒ်ကတော့စစ်သားမဟုတ်ဘူးเนาะသူကသူ့ကိုတမင်လာပို့တာဖြစ်တယ်ဆိုတော့ကျွန်ကောင်းဆောင်တယောက်ရမယ်တက်လစ်တက်ပါလေ โอ้ไอ้โดว์ยกะเมียบ่เนาะอ่าตูกูนี่ต่ายดาเว้ยซ้อลุ่สิดาเว้ยงามาปาแล้วย่าปาเลยสุดาเว้ยกะซုံးเป็ดจ๊ะชะโลย่าเลยเนาะช่างโลย่าเลยแต่เมียดาเว้ยกะตะแกลีดเดอร์ชิพมายด์เซ็ตရှိတယ်မင်း तू तू ถွက်ลาเลยงาถွက်ลาเลยအပြင်ဒီလူကို challenge လုပ်လာဖြစ်တယ်အဲ့ကျွန်တော်อาပြင်ခြင်းเนี่ยအသက်တာမှာပေါ့เนาะကျွန်တော်တို့တစ်ခါချက်ပဝင်းခြင်းဘုရားเจ้าမှာ जो ตะคูတွေးละခါมาပေါ့เนาะအလုံးမှာပဲဖြစ်ဖြစ်ဘုရားเจ้าမှာตะคูတွေးละခါมาโอ้ ဒါင <mile> ါ Jade းနေမဆိ <adi> <laughs> <mus> ုင်ဘူးဗောနော်။အိုလူတက်တက်အောင်နှုတ်ဆက်မယ်ဆိုအာဒါအာရှာတွေအလုပ်အာမင်တငူပြောနေတာမဟုတ်ပါဘူးလို့ပြောရမေးလို့နော်ကျွန်တော်တို့သွားပြီးတော့နှုတ်ဆက်လိုက်ပါလီဒါရှစ်မော်တက်ရောက်စွတ်တောင်းလို့တခါမှသူစွတ်တောင်းပြလိုက်ပါအဲ့လာကဘာလဲဆိုလီဒါရှစ် new leadership mindset ဖြစ်တဲ့ taking a new step taking a new challenge like, မကြောက်ပါနဲ့အတိတ်တော့အရာကိုသင်ဆန်းပါဆန်းတဲ့ခါမှပျော်တယ်ခံတင်တဲ့အတူပါရှိမှဖြစ်တယ်အာမင်ဒေးဗစ်ဒါဝိဒ်အဲ့ဒီချိန်မှာပုံလို့ရတယ်အာမင်သူပုံလိုက်ပြီဆိုရင် ရင်တူကအနိုင်ရတာဖြစ်တယ်ဒါပေမဲ့ဒါဝေးမှာပုံမှုက तू အဲ့ဒီ challenge ကို तू တွား face တဲ့ခါ तू တွားရင်ဆိုင်တဲ့ခါမှာဘုရားသခင်က तू နဲ့အတူပါရှိတာဖြစ်တယ် Amen သင်လဲဒီနေ့ဒီနေ့မှာကြော်အားပေးခြင်းတွေပေါ့လို့မကြောက်ပါနဲ့ရင်ဆိုင်ရှာရှိရင်ဆိုင်လိုက်ပါဘုရားသခင်ကသင်ကိုလိုလိုအပ်တဲ့လိုအပ်တဲ့ခွန်အားပေးမှာဖြစ်တယ် Amen သင်ပြားလိုခြင်းပြားရှောက်လိုက်ပါဘုရားသခင်အနောက်ကနေပြော့အသင်ကိုကောင်းချီးပေးပေါ့သင်လိုခြင်းနဲ့အရာသာမဟုတ်သင်လိုအပ်တဲ့အရာသာမဟုတ်သင်လိုခြင်းနဲ့အရာသာအရာလည်းဘုရားရှင်ကပေးနိုင်တာဖြစ်တယ် Amen ကျွန်တော် next page ဖတ်ရအောင်လูกာအခန်းကြီး7နှစ်အငယ်58ကျွန်တော်အတူတူဖတ်ရအောင်နော်သခင်အလိုကိုမတိပဲလျက်ဒံခတ်ထိုင်မူကိုပြုမူပြုံးမီတော်သူမူကားအနည်းငယ်တော့ဒံကိုသခင်ရဤအကျင့်တူဒီအများကိုစိုက်ရည်အကျင့်တူနိုင်များစွာတော့ဥစ္စာကိုတိထို့သူကိုများစွာတောင်းရင်အာမင်ကျွန်တော်တို့လူဆိုတာအာလောဘကြီးတယ်လို့မပြောပါဘူးဒါပေမဲ့ကောင်းတဲ့အရာကိုလိုချင်တယ် next level တက်ချင်တယ်ကျွန်တော် next level တင်ကောင်းတဲ့အရာလိုချင်ရင်တင် challenge of the face ရအောင်မှာဖြစ်တယ် next level next level next blessing လာလိုက်မယ်အားပေးခြင်းနဲ့ပေါ့လောတကယ် challenge လုပ်ပါတင်အစ်တတော့အရာကိုတင်လိုင်းရှောက်ပါတင်လိုင်းရှောက်တဲ့တိုင်းဘုရားတခင်အ tin အနောက်မှာပပတင်ကိုကောင်းကြီးပေးမှာဖြစ်တယ် amen comfort zone မဒီနီယလီမငါ OK ပါတယ်ငောဒီနယ်လေးမှာနေပြီဒီနယ်လေးမှာပုံပြီးတော့ဒါလေးခောက်ဆဲထုတ်လေးစားပြီးတော့ကိုယ်ရဲ့ကာကြည့်နေမဲ့ဘဝအကနေကိုကျွန်တော် step out လုပ်ရအောင် amen อามันสเต็ป next level ล้วว่าเบเนียมาไม่พีพีตินพิอาจตัข่งกูยงจีกับแลงเช่าเดยกำวาพิอาจะัแข่งดีตีตัวแลงกูมาชี้แต่แลงกูพิอาจตัแข่งแลงผู้ไม่เบี่ยงอ่ะใช่ไหมเอเมนเดเมจจุโรอาปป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 ป โอะဘယ်လိုပြောမလဲအာယောက်ျားလိုပြောလဲမဟုတ်ဘူးလား you like a, like a god uh, children of god ဘောနော်တကယ်ပဲဟိုအစားတက်ခံပါဖီးယားတခင်ရတဲ့ကိုတကယ်ပဲဆွဲဆွဲမှာဖြစ်တယ်ဒါပေမဲ့အားတော့ပေးနေတယ်ဘောနော်ဟိုဟိုအခုလုံးတော့တင်လူဖြစ်တဲ့လောက်ဘောနော်ကျွန်တော် limit ရှိတယ်ဘောနော်အခုလုံးအခုလည်းတော့တရားဝမင်းတလုံးလာလုံနိုင်တယ်ဒါလုံးလာလာလုံနိုင်တယ်ဒါလုံးကိုအလုတ်များပြီတော့မလုံနိုင်တော့ဖြစ်တယ်ဒါပေမဲ့ကျွန်တော်အာစဉ်းစားစဉ်းကျင်တယ်ဘုရားရှင်စီတောင်းပါဘောနော် limit လောက်ရှိတာပေါ့နောက် นํามาตู้นี่เนี่ยเราคอมแพชั่นบ่เนาะคุณรู้ข้องสองนี่โหเราตะตตามาบ่เนาะคุณรู้อะยันบรู้เปียบ่ยันลุคอัพสู่พี่แต่လူ ళి ရှိတယ်คุณรู้တချို့လေးဟိုဥပမာပေါ့เนาะမင်းတာမင်းတမိဓာမွေစဲလီဘရတီတွေဓာမွေအဲသူဘောလုံးသမားတွေဓာမွေဟိုအာတမတာတွေคุณรู้အရန်ဟိုအားကြားတဲ့လူ ళి ရှိတယ်คุณรู้ဒီနေ့လီဒါចောက်ပြောတဲ့ခါမှာ The Best Leader ဘယ်လူလဲဆိုရင်คุณทခင်เยชูဖြစ်တယ် တခရင်ယေရှုရဲ့ဤအတိုင်းမှာကျွန်တော်တို့ဒီဒီနေ့အာကျွန်တော်တို့သူ့ရဲ့တခင်းပြောတယ် follow me ငါနောက်လို့လိုက်လို့ तू နောက်လိုက်မဲ့လူတွေဖြစ်တယ် तू လို့တဲ့အတိုင်းမှာကျွန်တော်တို့လို့ကလို့ရအောင်အာမင်ကျွန်တော်ခော်ပရှင်းသူတို့ကဖတ်ရအောင်လို့ဒီကအခါစီဝေတော့သူတို့လူများနိုင်စားစရာမရှိရင်ယေရှုဒီတပည့်တော်တို့ကိုခေါ်၍ဤလူများကိုငါတနာ၏တုံးရပလုံးငါနဲ့အတူရှိကြပြီးစားစရာလေးမရှိအချို့တို့ဒီအဝေးကလာတယ်ဖြစ်၍အစာမစားမီသူတို့အိမ်တို့ငါ หลังคีนายหมอเจเรมิวเมนอร์มวยทะคินเยชูก็เนาะค้องส่องกองตะหยอกဖြစ်တယ်သူ့มาบาရှိတယ်သူ့มาသူว่าพยาธาละဖြစ်တယ်อยาခะเต็งကိုသူตัดနိုင်တယ်သူ့มาคอมแพชชั่นลูอีลูเมียကိုงาตนาဤတခါကြကျွန်တော်တို့ออมเรียนเนี่ยခါมาတခါကြဘာဖြစ်กันแล้วဆိုရေသူကိုเนี่ยหลုပ်ปูได้လူတွေဒါဘယ်မှာကိုယ်ကိုกุญญีတွေတခါကြတော့เม็ดตัดดาဖြစ်တယ်ကျွန်တော်อ้าပြင်เฉင်เลยบ่เนาะค้องส่องตะหยอกมาကျွန်တော်တို့ก็คอมแพชชั่นရှိบ่โหลล่ะဖြစ်တယ် โอ้ so, and จ้ะน้าเลยบ่อย่าหลูไดอ่ะโกเนี่ยไม่ตูกูตัดไหนเนี่ยกูหล่นไหนเนี่ยแต่ใบเมเบโลเปียหมดเลย not everyone is like you บ่เนาะอ่ากูตัดไหนเนี่ยแล้วตูไม่ได้มาตัดไหนแล้วแต่อีหลูนี่กูก็ตะนาวโบโหลล่ะဖြစ်တယ် even compassion หลบโบโหลล่ะဖြစ်တယ် he he broke คันจิเล่อังเกเสงก็เจออดุก็พะย่าเนาะ ngar lo ye prohe meaning ngar lo khan ya do sin ye dok kha mya chao ma jin na nai do tu mo ho ငါတို့ခံရရည်နီးတူအမျိုးမျိုးတော့စုံစမ်းနှောက်ဆက်ခြင်းကိုခံ부ရောတူဖြစ်တော့ရေတို့ယာတွေလူဆက်ရအပြင်နေกินလို့ရေအိမ်မဲဒီရာတခင်ရေရှုပြောတာဖြစ်တယ်တခင်ရေရှုကဒီအရာတွေကိုကြုံခဲ့တွေ့တယ်မကျင်နာနိုင်တော့တူမဟုတ်ဘုရားတခင်တင့်ကိုတနာခြင်းကြယူနာကျင်နာတော့တူဖြစ်တယ်တခါကြကျွန်တော်အသက်တာမှာပေါ့နော်ကျွန်တော်ဥပမာအလုပ်ပြုတ်လေကျွန်တော်ဥပမာအလုပ်ပြုတ်ခဲ့တယ် အားကျွန်တော်ကဲကဲမုန်းတုံခဲ့လေအလုံးအလုံးပြုတ်တယ်ဟာအလုံးရှာတယ်မနေ့ရှာလဲတော့ကြားချိဆိုကြအလုံးရတယ်ပြီးတော့အလုံးကောင်းရတယ်ဗောနော်ဒါပေမဲ့နောက်နနစ်၃ရက်ကြာတတိယောပြောလေအာငါအလုံးပြုတ်သွားပြီဆိုတော့အဲခါကျွန်တော်ဖြစ်တဲ့နေရာကဒါလေးမြတ်กว่าငါငါတော့ပြသွားရေ I been that done တယ်ဗောနော်ကျွန်တော်တခါပြောတတ်တယ်ဗောနော်ဩကျွန်တော်အားပြင်နေရအဲ့လိုမဟုတ်ရဘူးကျွန်တော်လို့ဟိုမာနမရှိပဲနေနော်ဩဒီအလုံးပြုတ်တယ်ဒီကိုအာငါအလုံးပြုတ်လို့ငါအဲ့လိုလုတ်ခဲ့တယ် Advice pada dia, amin? Kau, ah, dah lima, wah, mainan ni, wah, lo, pukul dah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 , nothing new, eh, lo, mahu, ya, wah, no? Oh, atik, atik, wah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 , tu, ni, lo, lo, ada, lo, tena, tena, ya, amin? Sudah, peh, ya, no? Advice, lo, advice, peh, ya, no? Don't be proud to say that, wah, no? I have done it all, wah, no? Mereka, wah, ni, เนาะติ่มโจหมู่เนี่ยนำมาตูเมนแล้วติ่มเกี่ยวว่าแล้วแห่5ดารีเหมือนกันก้วยดาวเนาะบ่ได้อยากสิเว้ยเนาะเอล่ะบ่ပြောว่าเลยอาเมนเสร็จแล้วพี่เนาะอ่าจึล่ะอ่านำบ4อัจฉะบ่เนาะนำบ1อัจฉะกะคอนฟิเดนท์ชี้กันเมนำบ2อัจฉะกะจึเราเทคกิ้งนิวชาเลนจ์บ่เนาะนำบ3คอมแพสชั่นนำบ4มาบ่เพิ่ลจึเราเซอร์ฟวิ่งฮาร์ทอาเมนดีอาก็อี้จี้ได้อาเพิ่ลถ้าเกิดจึเราไม่ตัดเลยบ่เนาะ ဒီရာထူတက်လာလေးလေးဒါမို့တင်ဟိုဘန်မှာနံပါတ်လေးတွေတက်လာလေးတွေပေါ့เนาะဒါမို့မဟုတ်ရင်ဟိုသင်ကိုယ်သူမြားတော့ဦးစားပေးတဲ့ခါမှာဒီတစ်ခါတည်းဒီ service အစေခံချင်းကိုဒီ middle လောက်တက်တာဖြစ်တယ်အဲကြောင့်တစ်ခါတည်းပြောတော့ chest service တို့တစ်ခါပြားကြောင့်လာတဲ့ခါမှာပေါ့เนาะသူတို့ဟိုငါဒီမှာထိုင်မဲ့သူများတွေလိုငါကြည်မဲ့ဝေးဖမ်းမဲ့အဲเนาะဒီနေ့ဒီနေ့ Bible study ညဒီကောင်းနေတယ်အဲเนาะမဟုတ်ဘူး chest service ဆိုတော့ service လာလာဖြစ်တယ်အာမင်ဖီးရခင်ကျွန်တော်လာပြီးတော့ serve လာဖြစ်တယ်အာမင်အာ မ ాత ေခန်ကြီး90အငယ်96ခုကနေ98ကိုအဓိကဖတ်ရအောင်နော်တင်းတို့မူကားထုံလို့မပြချနိုင်လူသားဒီသူ့တပားကိုစေခြင်းကမလားသူ့တပားအစေကိုခံစေခြင်းကမိမိအသက်ကိုစွန့်၍လူများကိုရွေးချယ်ငါ၎င်းကြွာလာပြီဖြစ်၍ထိုနည်းသူတင်းတို့တွင်အကဲအမူးပြုလိုတော့သူကိုတင်းတို့အစေခံဖြစ်စေတင်းတို့တွင်အထွေအပြားလှုပ်ခြင်းတော့သူလို့ကိုလည်းတင်းတို့ကျုံဖြစ်ရစေအာမင်ဖခင်ကြီးကလူသားဆိုတာသူ့ကိုပြောတာပေါ့နော်လူသားဒီသူ့တပားကိုစေခြင်းကတစ်ကိုခိုင်းဖို့ဖျားရှင်လာတာမို့ ပြရတဲ့သူလားခမတူဘောငါသူများတွေခိုင်းဝေါ်သာလုပ်ပုတ်လာလာမှုသူများတွေအတွက်အစေခံဖို့လာတာဖြစ်တယ်လူသားတွေအတွက်သူအသက်ကိုပေးပြီးတော့သူကအစေခံခဲ့တာဖြစ်တယ်အာမင်ဒါကျွန်တော်တို့ရဲ့ leader ကျွန်တော်တို့ရဲ့ကိုယ်ကြွယ်တဲ့ဘုရားရှင်ဖြစ်တယ်ယောဟန်၁၃အငယ်၁၂၅ကိုကျွန်တော်တို့ဘုရားအောင်နော်ထို့သူသူတို့ကိုချေကိုစေတော်မူတပန်ဝိလုံကိုဝိ၍လျောင်းတော်မူလေတင်းတို့နိုင်ငါပြုတ်ခဲ့တော်အမှုကိုနားလဲကြတယ်လို့တင်းတို့ဒီငါ့ကိုအရှင်ဖရားဟူ၍လကောင်းတခင်ဟူ၍လကောင်းခေါ်တတ်ကြ၏ သူစကားດີလေဟုတ်မှန်လို့စကားဖြစ်အကြောင်းမူကားတင်းတို့ကိုခေါ်ကြသည့်အတိုင်းငာမန်ကြီးငာဒီတခင်ဖြစ်လျက်ဖြစ်လျက်နေတင်းတို့ကိုခြေဆဲလိတင်းတို့အချင်းချင်းတို့၏ခြေကိုဆေးရကြမည်ငာဒီတင်းတို့ပြုတကယ်လို့တင်းတို့ပြုစီခြင်းကအာမင်အာမင်ဖျားလက်ခင်တခင်ယေရှုကဥပမာအနေနဲ့ပြတာပေါ့နော်ပြောလဲပြောတယ်ပြလဲပြတယ်သူရဲ့တပည့်တွေရဲ့ခြေကိုသူကဆေးပြတာဖြစ်တယ် ပုရှင်တကာတို့ရဲ့ဘင်းအရှင်တကာတို့ရဲ့အရှင်ကနိမ့်ချစွာပြည့်နော်သူရဲ့တပည့်တော်တို့အခြေကိုဆေးရတာဖြစ်တယ်အဲဒီခေတုံးအားဆိုကျွန်တော်တို့အာတီဒါဆိုနော်ဒေါမတင်တို့ချာဇန်ကိဗ်တို့မရှိဘူးဘော်နော်အာဖုံလေးထူပြီးတော့ဘော်နော်တကယ်ညစ်ပတ်လာဟိုဟိုခြေတဲတွေမညက်တဲ့လူတွေကအများကြီးရှိနေတယ်ဘော်သူတပည့်တော်တွေကဒါလည်းဖျားခြင်းရဲ့ဥပမာအနေနဲ့ဘော်နော် तू ကပြခဲ့တာဖြစ်တယ် तू ထောက်တဲ့ဆေးပေးတဲ့တေချာဘော်နော်ကျွန်တော်တို့ကျွန်တော်တို့ဆိုတော့နော်လားပြောလားဖျားကတေချာလုပေးတယ် तू ကပြတယ်ငါ nga di tin nok go pyu le gele tin nok pyu se chin ga pon tet de go pya yi so phaya diking ga tin nok go chano lo phaya diking ga tin nok go ti yaw ne ti yaw serving lo chin da phit de amen ti yaw ne ti yaw suit daw pe pe ah pray for each other bor no pray for one another phaya diking at di area go tin go ma kha da phit de amen chano provet ah tout tan cha khan ji seko ange sekon lu lu go phaya aw si ye ta go tanaraw tu di phaya phaya chi nga raw tu phi ywe tu pyu daw amu go Amen. ဖရာဒခင်ကမဟုတ်哦စိရသားတို့ကိုတနာတော်မူလို့ဖရာစိရသားကိုတနာတော်တူりဖရာတို့ဖရာချင်းကလို့သူပြကျွန်တို့စိရသားတို့ကိုကျွန်တော်တို့ကပေးကမ်းရမှာဖြစ်တယ် Amen. ချစ်ချင်းဖြစ်တာပြရမှာဖြစ်တယ်।ကျွန်တော်တို့တခါကြံပေါ်ကျွန်တော်လူတွေဖြစ်ခဲ့ရခဲ့ပဲဘောနော်။ကျွန်တော် YouTube မှာလည်းတခါတခါတွေ့ခဲ့ပဲဘောနော်။လူဟိုအဝစ်တူ I I yeah with homeless ပုံတွေတယောက်ပါဘောနော်။ဟိုအပီးလ်ဒင်းရှေ့မှာသူ တောင်းနေငါ့ကိုနှစ်ချက်သုံးချက်ပေးပါဘောစားစီရဘောနော်အဲသူအိုးကစားဆုပ်ပြက်တယ်အာမတူပါနဲ့မပေးကြဘူးအာလို့ဘာဘာမပေးဘူးသူကဆယ်ယောက်စငါတို့ဖြစ်တယ်မဟုတ်အဲ့ဒါသူလည်းအဲ့ဒါသူတို့ကဟိုဘာလို့ပြောမလဲသူလူလူစတူရီလိုတာပေါ့နော်အဲ့ဒါအဲ့လူသွားတဲ့အခန်းထဲမှာပြင်တယ်ရုပ်ဟိုခုတ်အင်းတွေဝတ်တယ်ပေါ့နော်ရှူတယ်တေချာဖြတ်လာတယ်ဟိုဖုန်းနဲ့နော်ရှူခင်းတယ်အေး I forgot my wallet Can you borrow me 5 dollars Oh can't you hold young the sebi and နောက်တစ်ယောက်လာ哦နော် ဟုတ်ပြောခြင်းဆိုတော့တခါကြံကျွန်တော်တို့ကဟိုအရင်စတိတ်တက်ရှိတဲ့လူကိုကျွန်တော်တို့အရင်ဟိုပေးခြင်းတယ်ပေါ့နော်ဟိုနည်းနည်းလေးဒီတက်တက်တော့ငါပေးလိုက်ရယ်เนาะဘယ်ညမှာသုံးမလဲဟဲ့เนาะတခါကြံတို့စဉ်းစားရမယ်ဘုရားသခင်အဲ့လိုမဟုတ်စင်းရဲသားတို့တနာရောသူဒီဒါရောဘုရားချီးငါရောသူဖြီးအာမင်ကျွန်တော်စင်းရဲသားတွေကိုကျွန်တော်တို့ပေးရအောင်ဟိုလွတ်တဲ့လူတွေတို့ကူညီရအောင်ဒါဘုရားသခင်ရဲ့အလိုတော်ဖြစ်တယ်လီဒါရှစ်တယောက်ရဲ့ quality ဖြစ်တယ်အာမင်နောက်ဆုံးအနေနဲ့ပေါ့နော်ကျွန်တော်အာတခင်ယေရှု သူဥပမာလေး ਨੇ ပြသွားတယ်ဟော forgive others သူတပားရဲ့အပြစ်ကိုကျွန်တော်လွတ်ဖို့လိုတာဖြစ်တယ်အရေးအစည်းဆုံးတော့အရာလို့လဲကျွန်တော်ယုံကြည်တယ်သူ efficient sle အငယ်32ကနေ30နဲ့အတူတူပဲဖတ်ရအောင်နော်ခသိန်းတော့စိတ်တူချင်းစိတ်ဆိုးချင်းအမျက်ထွက်ချင်းဩဟောင်းတွဲသေးပြက်အောင်ပြောဆိုချင်းတို့လကောင်းခသိန်းတော့မနာလိုချင်းတို့ကိုလကောင်းတင်းတို့မိုက်ဖယ်ရှားကြလောအချင်းချင်းကျေးဇူးပြုချင်းတနာဆောင်မဲ့ချင်းဖရာတခင်ဒီခရစ်တော်ကြောင့် ချင်းချင်းအပြစ်အာမင်အာမင်အပြစ်လွတ်ချင်းဆိုတာတော့သူများရဲ့အပြစ်ကိုလွတ်ချင်းဆိုတာပြောတာလွဲတယ်တိမဲကျွန်တော်ထဲခက်ခဲတဲ့အရာဖြစ်တယ်ဗောနော်ဟိုကိုကိုမထီပဲနဲ့ကိုကိုမထီပဲနဲ့ဟိုဘယ်လိုပြောမလဲဟိုလူတောက်ဗောနော်ဒီဟိုဆရာတွေကအမြဲတမ်းပြောတယ်ဥပမာတဲ့ဗောနော်ဒီသူရဲ့အိမ်ကအာ นัวอคูคันอ่ะนัวละแจ๊ะละบ่เนาะอคูคันอ่ะเนาะอาตูอ่ะพาสต้าอุตะเปาะเลยบ่เนาะพาสต้าอัยยะวะเลตูไม่อยู่ว่ะล่ะคุ้นลุ่ยบาเนาะตะคู่ตูคุ้นลุ่ยบาโอเคอาตูอ่ะน้าลาได้อ่ะสิ Now Now ตะนี่เจ้าไอ้พาสต้าเนี่ยนัวอคูคันอ่ะเลยบ่เนาะพาสต้าอัยยะใส่สู่ละบ่เนาะอ่ะมันคุ้นลุ่ยบามันเนี่ยเปาะมาคุ้นลุ่ยอ่ะอะล่ะมีนัวเลยง่ะนัวบ่ละถ้าจะบอกว่าคุ้นลุ่ยเนี่ยจะเปาะด่าเลยล่ะบ่เนาะแต่แมะอย่างเฆ่เลยแต่แมะพยาธิคินก็ติ่งกูบาบอกเลยคัทติ้งน้อสึกตูจิ 6ซูจีนอเม็ดถั่วจีนออฮาวฮวงๆอัจจินดีเล็กคู่เปียวแล้วตลอดเมียๆปาเลยเปียวแล้วกุ๊กโกเปลี่ยนจี้เปียวอ๋อหน้ากูเปียวနေတာပါเนาะออฮิหน้ากูจีนตุ้ยเอเตียเปียวอ๋องเปียวสู่จีนโลกกูขะเต็งโนมะนาหลูจีนกูตีนโนไลเฟ่ชาจาหลอကျွန်တော်တို့ next step ต่อจีนเนาะကျွန်တော်တို့ဒီအရာလို့ကျွန်တော်စွန်ပြပို့လိုတာဖြစ်တယ်အာမင်ကျွန်တော်လက်တစ်ခါပြောပြပါရောเนาะလူတယောက်ကကလေးလေးတော်အယံစိတ်ဆိုးတဲ့တော့เนาะအယံစိတ်ဆိုးတယ်အယံดอลลาร์ထွက်တော့ तू เสียเปียวတယ်မင်းဒီလောက်စိတ်ဆိုး啊 तू เสียว तू เมียတယ်ဘာလဲဘလို the anger the unforgiveness งะบโลခြေဘလို throw ออกมาလဲပေါ့ဘလို release လုပ်ออกมาလဲဆိုတော့ तू सिया ပြောမိအိတ်တစ်ခုယူလိုက်စိတ်ဆိုးတဲ့ခါတိုင်းမှာ gate တလုံးကိုထည့်လိုက်ပါပေါ့နော်ပြောတဲ့ခါမှာ तू አለ တခါ तू စိတ်ဆိုး gate တုံးထည့်တယ်နော်စိတ်ဆိုး gate တုံးထည့်တယ်အဲ့ဒါတပတ်လောက်တော်တော်ကိုဝတ် तू အိတ်ကတော်တော်လေးတယ်ပေါ့နော်အဲ့ဒါ तू सिया ပြောတာဥပမာအနေနဲ့ပြောတာပေါ့နော်ဒီအားတိုင်းပဲတရားကိုမခွင့်လွတ်နိုင်တရားကိုစိတ်ဆိုးနိုင်ဘယ်သူဘယ်သူ အာဘဒူစာဖာလဲဆိုတင်မဲဖြစ်တယ်အဲအကြောင်းတရားဟောပြောပို့တယ် forgive အာတပားလူကိုခွင့်လွှတ်ခြင်းဆိုတာဘာနဲ့တူလဲဆိုရင်အာထောင်ထဲကနေတရားကိုလွတ်လိုက်လက်တိုင်းပဲပေါ့နော်ခွင့်လွှတ်ခြင်းအဲ့ဒီထောင်ထဲလွတ်တဲ့လူကဘာလို့လဲဆိုတင်ဖြစ်တာဖြစ်တယ်အာမင်တရားကိုခွင့်လွှတ်လိုက်လက်ခါမှာတင်လဲလွတ်မြောက်ခြင်းရတာဖြစ်တယ်ကျွန်တော်ဂန္ဒီပေါ့နော်နာမည်ကြီးဂန္ဒီပေါ့နော်သူပြောသွားတယ် the weak oh, we can never forget forgiveness is attribute of the strong tin next level တက်ခြင်း တင်အမဋ္ဌိဘူးတဲ့အရာဒီတွေးခြင်းတင် forgiveness တခြားလူတို့ကို forgive ပို့လို့လာဖြစ်တယ်အာမင်လုကာအခန်းကြီး23ကျုပ် next page မှာလုကာအခန်းကြီး23အငယ်34ကျုပ်အလူတို့ကဖတ်ရအောင်နော်ယေရှုကလည်းအိုအဘသူတို့ဤအပြစ်ကိုလွတ်တော်မူပါသူတို့ဒီကိုပြုတော်မူကိုမတီးချဟုမဆူတော်မူအဝိတ္တောကိုစိတ်ဒါချွေဝေဖန်ကြ၏အာမင်တခိတခိယေရှုကလည်း ဒီခွင်လို့လေဆိုတာသူများတွေခွင်လို့ဖို့ပြောတာပဲသူပြောခဲ့ပါတယ်เนาะခွင်လို့ပါအဖြစ်တွေကိုအာကိုယ့်အဖြစ်ကိုလူတကယ်လို့သူများအဖြစ်ကိုလွတ်ပါလို့ဘုရားတခင်ပြောလေအတိုင်းပဲပြောတာလေမဟုတ်ဘူးเนาะဒီအာဘုရားတခင်ယေရှုက तू ပြောတာလေမဟုတ်သူပုံသက်တွေကိုပြားခဲ့တာဖြစ်တယ်ဒီလူတွေပေါ့เนาะ तू ဘုရားသားဖြစ်တယ်သူကိုနှိပ်စက်တယ်သူကိုတတ်နေတဲ့လူတွေဘုရားတခင်ဆိုဘာအာတခင်ယေရှုကပြောလေဩဘာသူတို့ရဲ့အဖြစ်ကိုလွတ်တော်မူပါဟုပြောတာဖြစ်တယ် ဒီနေ့ကျွန်တော်တို့မှာမလွတ်ခဲ့တဲ့အရာကျွန်တော်တို့နာကြီးခဲ့တဲ့အရာကျွန်တော်ခွင်လို့ရအောင်တခင်เยရှုတို့ကိုလွတ်လိုင်းကျွန်တော်တို့လည်း behind ngsi ကိုတော့တို့ရဲ့အပြစ်ကိုလွတ်အပြစ်ကိုကျွန်တော်မချီနှောင်ခြင်းဘူးတို့ကိုလွတ်မယ်ကိုယ်တည်းလွတ်မှာဖြစ်တယ်အာမင်လည်းကျွန်တော်ဒီနေ့မှာကျွန်တော် next page ပေါ့နော်ကျွန်တော်ဒီနေ့မှာအာကျွန်တော် next level next level တွားခြင်းနဲ့ကျွန်တော်လည်းတွားခြင်းနဲ့ဟိုမတွေ့ဘူးတဲ့အရာကျွန်တော်တွေ့ခြင်းနဲ့မခန်းစားဘူးတဲ့ကောင်းခြင်းကျွန်တော်ခံစားခြင်းနဲ့ มันมันตื่นรู้ได้อย่างถ้าคุณอยากบางสิ่งที่คุณไม่เคยได้ยินมาก่อนเนี่ยคุณต้องทําบางสิ่งที่คุณไม่เคยทํามาก่อนจงลุกปู่ได้อย่างจงลุกปู่โลล่ะဖြစ်တယ် Amen จงดีนี่มาจงลีดเดอร์ชิปจงรู้เมนทัลลิตี้ shift อย่างติเปเนี่ยมาพี่ๆว่าติเนี่ยเอาไก่มาพะยเจ้ามาติเนี่ยมีต้าสุมาดิไอ้ Mindset จงงาหายูๆหลูไม่เข้าปูงาหายูๆหนောက်ไล่ไปไม่เข้าปูงาอู้ก้าวဖြစ်တယ်พยาธิกันงากูอุชุบวะเนี่ยไปท่าสุดจงเปลี่ยนไปโหลด remind เอาอย่าง Amen เอาดีนี่เปอร์เซ็นต์ Number 1 having confident in the lord ဘုရားသခင်ကို confidence ငါဘုရားသခင် see away လာပါတင်းရဲ့ pastin ရဲ့ယုတ်တင်းရဲ့ပိုက်ဆံနဲ့မဆိုင်ဘူးဖိအားတစ်ခင်ကြောင်းဖြစ်တယ် amen number 2 taking up new challenge new step ရရဲ့တာ line ရှောက်ပါအစ်စ်တော့အရာကိုမျောလင့်ပါစာငတ်ပါတင်းရဲ့စာငတ်တဲ့ပုံဘုရားရှင်ကတင်းကိုကောင်းချီးပေးမှာဖြစ်တယ်တင်း line ရှောက်တဲ့အတိုင်းမှာဘုရားသခင်ကတင်းကိုအစ်စ်တော့အရာတင်းကိုကောင်းချီးပေးမှာဖြစ်တယ် amen ဒီအရာတွေလုပ်တဲ့အခါမှာတင်းဘုရားကတင်းကိုကောင်းချီးပေးလာလိမ့်မယ်တင်း their rise up in level တခုဘီတခုတက်လာလိမ့်မယ်အဲ့ဒီတက်တဲ့ခါမှာသူများတွေကို compassion သူများတွေကိုစာနာတတ်စိတ်တင့်မအောင်ရှိစေပါ Amen seven heart သူများဟိုငှာအပေါ်ယောက်ပြီသူများတွေငှာကိုကြည်ရမယ်အဲ့လိုမဟုတ်ဘူးငှာသူများငှာအာဖြစ်သူများတွေကောင်းကြည့်ဘလို့ခံစားရမှာလဲငှာဘသူဟို serve လုပ်ရမှာလို့ဆိုအမြဲတမ်းစဉ်းစားပါနောက်ဆုံးအရေး forgive others ဘောနော်ကိုကိုမားခဲ့တဲ့လူတွေကိုတင်ခွင့်လွတ်လိုက်ပါမချီနောက်မာနဲ့သူတို့ကိုလွတ်တကယ်ဘုရားတခင်တင့်ကိုလွတ်มาဖြစ်တယ် Amen those are leadership mentality attitude will bring us to the next level amen yaosian phya chin kaungyi pay ba sei